အလုံးမင်္ဂလာပါဆရာဆမ်ဖြစ်ပါတယ်စတီနေ့မှာတော့ပေါ့နော်ဆရာရဲ့ပေါ့နော်ဒီ message ပေါ့မှာလာမိထားဒီ line mode color inch design လေးကိုပေါ့နော်ပတယူနေအစပြောပေါ့နော်ဆရာချုပ်နေတီပေါ့နော်အသေးစိတ်ကလေးစတီနေ့မှာပြောပြပေးသွားမှာဖြစ်ပါတယ်ဆရာ line share လုပ်တော့မေးပါနဲ့နော် okay ပေါ့နော်ဒါဆိုရင် share video လေးကိုစလိုက်ကြအောင်ပါရင်ဆုံးပေါ်တော့ဆရာကကိုတုံးပြရဲရှေ့ချံပတ်တန်နဲ့နောက်ချံပတ်တန်လေးယူပေးမယ်ပေါ့နော်ဆရာဒီ inch design လေးကပေါ့နော်ကြည့်လို့ရှိရင်ဆရာဖြတ်ဆက်ပုံစံလေးဖြစ်ပေးမယ်ပေါ့နော်ဒီထဲမှာတော့ဆရာကတစ်ဆက်တဲ့ color design လေးနဲ့ယူပေးထားပါတယ်အရင်ဆုံးတော့ဆရာနေပြီးတော့ဆရာကနေပြီးတော့ပခုံးထောက်အသုံးပြုထားတာဖြစ်တဲ့အတွက်ကြောင့်ဆရာပခုံးထောက်ကလေးကိုကက်ချီလေးနဲ့ကိုက်ပြီးတော့တိတ်ကလေးနဲ့ထားလိုက်မှဖြစ်ပါတယ်။ဟုတ်ပြီပေါ့နော်။ကိုကနေပြီးတော့ဒီလိုမျိုးထားမပါဘူးဆိုလို့ရှင်လေးဆရာအခုထက်သလိုမထက်လေးရရပေါ့နော်။ဆရာကပခုံးထောက်ထက်လိုက်တာဖြစ်တဲ့အတွက်ကြောင့်ရင်ကဖောင်းလာတဲ့အတွက်ကြောင့်အဒီရဲ့ပေါ့နော်ဆရာကခါထောက်ကနေအလေးတက်တဲ့အတိုင်းပေါ့နော်ဆရာအခုလိုလေးဆက်ခွဲလိုလေးခွဲထားမှဖြစ်ပါတယ်။ဘယ်လိုရှင်ပေါ့နော်ရင်မဟအောင်လို့ဆရာနေပြီးတော့ရင်ထိန်းနေပေါ့နော်လေပင်လေးနဲ့ဆရာနေပြီးတော့စင်တီနဲဆိုရင်တော့1စင်တီမီတာပေါ့နော်လက်မနဲ့ဆို၄စိတ်ဆိုပြီးတော့လင်းနုလေးအတိုင်းပေါ့နော်ဆိုတော့ဒေါက်ကလေးစားလိုက်မှဖြစ်ပါတယ်ပီလိုရှင်တော့ပေါ့နော်ဆိုတော့ဒါလေးကိုဘာလို့လိုက်လဲဆိုလို့ရှင်ကက်ချီလေးနဲ့ကိုက်ပြီးတော့ဒေါက်ကလေးကိုတိတ်ကလေးနဲ့ထိုက်ပြီးတော့ကတ်လိုက်မှဖြစ်ပါတယ်ကုလမီလေးဒေါက်ကလေးထပ်ပြီးတော့ပြီဆိုလို့ရှင်တော့ပေါ့နော်ဆရာကနေပြီးတော့စကူပိုလေးယူလိုက်ပါမယ်ယူပြီးတော့ပေါ့နော်အဲ့ဒါလေးကိုဆရာကနေပြီးဘာလို့လိုက်မယ်ဆိုတိတ်ကလေးနဲ့အခုဆရာကတ်သလိုလေးကပ်ပေးလိုက်ရမှာဖြစ်ပါတယ်ပြီးလို့ရှင်တော့ပေါ့နော်ဆရာကိုရှေ့ယူထားတာကနေပြီးတော့ပေါ့နော်အဒီရဲ့စကူအဖို့ထွက်ထားတဲ့အပြင်ဘက်ကို၄စင်တီမီတာလမ်းမနဲ့ဆိုရင်တော့တလမ်းမနဲ့၄စိတ်ထွက်လိုက်ပါမယ်ပြီးလို့ရှင်တော့ပေါ့နော်ဆရာကယင်ထိတ်မြင်လေးကုလမီလေးတက်တက်လေးတစ်ချောင်းဆွဲလိုက်ပါမယ်ပြီးလို့ရှင်ပေါ့နော်အဲ့ဒီယင်ထိတ်မြင်ကနေအောက်ကိုဆရာနေပြီးတော့7စင်တီမီတာလမ်းမနဲ့ဆိုရင်တော့ပေါ့နော်ဆရာ3လမ်းမဆွဲပြီးတော့ဆင်းပြီးအမှတ်တမ်းမှန်းလိုက်ပါမယ်ဟုတ်ပြီပေါ့နော်အဲ့ဒီမှတ်ထားတဲ့အမှတ်ကနေအပြင်ဘက်ကိုခုနကလိုပဲဆရာ4စင်တီမီတာလမ်းမနဲ့ဆို3လမ်းမဆွဲပြီးတော့ဘာလို့လိုက်မလဲလမ်းမနဲ့ဆိုရင်ဆို3လမ်းမနဲ့၄စိတ်ဆွဲပြီးတော့ထွက်ပြီးတော့မှန်းလိုက်ပါမယ်မှတ်ပြီးတော့ပေါ့နော်ခုနကဆရာထွက်ထားတဲ့အမှတ်ကလေးနဲ့အခုလိုမျိုးလေးမြေဖြောင်းလေးဆွဲလိုက်ရမှာဖြစ်ပါတယ်ပလူရှင်တော့ပေါ့နော်ဆိုတော့နောက်ဆက်လေပင်ပေါ့ပေါ့နော်ဆိုတော့ဖောက်ထားရရဲ့ပမာဏလေးအတိုင်းပေါ့နော်ပပက်လေးလေးတိုင်းလိုက်မှဖြစ်ပါတယ်ဆက်ခုဒီမှာတိုင်းလိုက်တာကတော့ပေါ့နော်ဘယ်လောက်ရလဲဆိုလို့ရှိရင်6စင်တီမီတာလက်မနဲ့ဆိုရင်တော့4လက်မဝင်ချင်လောက်ရပါတယ်နော်ပြလို့ရှင်တော့ပေါ့နော်ဆိုတော့ရှေ့လေပင်ပေါက်ကနေအပေါ်ကိုပေါ့နော်ဆိုတော့ပခုံးဆောင်အတိုင်းပေါ့နော်မြင်းဖြောင်းလေးပါလောက်လိုက်မယ်ဆိုလို့ရှင်တောင်းမှန်လေးတိုင်းလိုက်မယ်တိုင်းပြီးတော့ပေါ့နော်ဆိုတော့နောက်ချန်တိုင်းလို့ရတာရဲ့ပမာဏအရှိတိုင်းလေးဘယ်လောက်လဲဆိုရင်6စင်တီမီတာပေါ့နော်လက်မနဲ့ဆိုတော့ဆရာကဘယ်လောက်လဲဆိုရင်လေးလက်မဝင်ချင်လောက်ကိုဘယ်လောက်လဲလဲဆိုရင်ပခုံးဆောင်ကနေတောင်းမှန်လေးတိုင်းဆွဲတက်လိုက်ပါတယ်တက်ပြီးတော့ပေါ့နော်ဆိုတော့အဲ့ဒီခုနကတက်ထားတဲ့အမှတ်ကနေအပြင်ဘက်ကိုဆိုတော့တောင်းမှန်လေးတိုင်းပေါ့နော်ဆိုတော့ဘယ်လောက်တက်မလဲဆိုလို့ရှိလို့ရှင်တော့7စင်တီမီတာလက်မနဲ့ဆိုရင်တော့3လက်မဆိုပြီးတော့အခုလိုမျိုးလေးတောင်းမှန်လေးပြန်တက်မှာဖြစ်ပါတယ်ပြလို့ရှင်ပေါ့နော်ဆိုတော့ပခုံးစားနေပြီအပြင်ဘက်ကိုတက်တက်လေးခုလိုမြင်းဖြောင်းလေးတစ်ချောင်းဆရာဘာလုပ်လိုက်မယ်ဆိုရင်ထပ်ပြီးတော့အခုလိုလေးထွက်လိုက်ပါမယ်ထွက်ပြီးတော့ပေါ့နော်ဆိုတော့ကဘယ်လောက်လဲဆိုလို့ရှိရင်7စင်တီမီတာလက်မနဲ့ဆိုရင်တော့3လက်မဆိုပြီးတော့ထပ်ပြီးတော့အခုလိုလေးမှတ်လိုက်ပါမယ်ဟုတ်ပြီနော်မှတ်ပြီးတော့ခုနကတော့ဆိုတော့အမှတ်နံပါတ်ကိုပေါ့နော်အခုလိုမျိုးလေးဆရာဘာလုပ်လိုက်မယ်ဆိုလို့ရှိရင်မြင်းဖြောင်းလေးဆွဲလိုက်မှာဖြစ်ပါတယ်ပြလို့ရှင်တော့ပေါ့နော်အဲ့ဒီအမှတ်ရေခုနကတော့ဆိုတော့၄စင်တီမီတာလက်မနဲ့ဆိုရင်တလက်မနဲ့၄စိတ်ထပ်ထားတဲ့အမှတ်လေးကိုအခုလိုမျိုးလေးပေါ့နော်ဆိုတော့ပေကွေလေးနဲ့လမ်းဆက်လိုက်မှဖြစ်ပါတယ်အခုလိုပုံစံလေးပေါ့နော်ပြလို့ရှင်ရေဆိုတော့အဲ့ဒီခုနကတော့ပခုံးဆောင်နဲ့ပေါ့နော်ခုနကတော့၄စင်တီမီတာထပ်ထားတဲ့အမှတ်လေးနဲ့ကိုလေဆိုတော့ column ခောက်စာလေးအနေနဲ့ပေါ့နော်အခုလိုမျိုးလေးတက်တက်လေးလမ်းဆက်လိုက်မှဖြစ်ပါတယ်ပလူရှင်ပေါ့နော်ဆိုတော့ဒီပခုံးစားနေပြီးတော့ဆိုတော့ column ခောက်စာမြင်အတိုင်းပေါ့နော်ဆိုတော့အောက်ကို6စင်တီမီတာလက်မနဲ့ဆိုရင်တော့၄လက်မဝင်ချင်အောက်ကလေးကိုချလိုက်မယ်ပလူရှင်ဒီဘက်ကချိုင်းအောက်ကနေလဲဆိုပေါ့နော်ဆိုတော့5စင်တီမီတာလက်မနဲ့ဆိုရင်၄လက်မလောက်ပေါ့နော်ချလိုက်ပြီးတော့အဲ့ဒီနံပါတ်ကိုပေါ့နော်ဆိုတော့ဒီဘာလို့လိုက်မလဲဆိုရင်မြင်းဖြောင်းလေးအခုလိုမျိုးလေးဆွဲလိုက်မှာဖြစ်ပါတယ်ပလူရှင်တော့ပေါ့နော်အဲ့ဒီမြင်းကိုဆိုတော့နေပြီးဘာလို့လိုက်မလဲဆိုရင်အလင်ကနေတဝက်ဝက်ပြီးတော့အမှတ်ကလေးတမတ်မှတ်လိုက်ပါမယ်ဟုတ်ပြီနော်အဲ့ဒီအမှတ်ကနေပဲအလေတဝက်မော့ထားတဲ့အမှတ်ကိုပေါ့နော်နောက်ထပ်အလေတဝက်ထပ်မှတ်ပါမယ်ပြီးလို့ရှိရင်ဒီဘက်ကကျန်တဲ့ဒီဘိုင်းကိုလေဆိုတော့အလေတဝက်ကလေးဘယ်လိုလိုက်မယ်ဆိုရင်ထပ်ပြီးတော့မှတ်မှာဖြစ်ပါတယ်အဲ့တော့ပေါ့နော်ဆိုတော့အဲ့ဒီအမှတ်ကနေအောက်ကိုဆိုတော့နေပြီးတော့လက်မနဲ့ဆိုလို့ရှိရင်တော့ပေါ့နော်ဆိုတော့၄စိတ်ပေါ့နော်စင်တီမီတာနဲ့ဆိုရင်တော့ဆိုတော့က 0.8 စင်တီမီတာ1စင်တီမီတာကိုအဆင်ပြေတဲ့ပမာဏလေးတိုင်းဆင်းမယ်ပြီးလို့ရှိရင်ခုနကဒီဘက်ကအမှတ်ကရဲ့အပေါ်ကိုလေပေါ့နော်ဆိုတော့နေပြီးတော့1စင်တီမီတာလေးရတယ် 0.8 စင်တီမီတာလေးရတယ်ပေါ့နော်လက်မနဲ့ဆိုရင်၄စိတ်ပမာဏရှိလေတိုင်းအောင်ဘယ်လိုလိုက်မလဲဆိုရင်အခုဆရာပြရတယ်အမှတ်3မှတ်ကလေးကိုအခုလိုမျိုးယူပြီးတော့ပေါ့နော်ဆိုတော့ white ကလေး white လိုက်မှာဖြစ်ပါတယ်အခုလိုပုံစံလေးပေါ့နော်ဟုတ်ပြီပေါ့နော်ဆိုတော့ဒီဘက် channel ပေါ့နော်အောက်စင်ထားတဲ့အမှတ်ကိုလည်းအောက်ကလေးတိုင်းပေါ့နော်အခုလိုမျိုးလေးဆရာဝိုင်းလိုက်မှာဖြစ်ပါတယ်ခုလိုမျိုးလေးပြီးသွားပြီဆိုလို့ရှင်တော့ပေါ့နော်ဆိုတော့ဒီအပိုင်းလေးကိုဘာလို့လိုက်မလဲဆိုရင်ကက်ချီလေးနဲ့ခိုက်ထုတ်လိုက်မယ်ပေါ့နော်အခုဆရာခိုက်ထုတ်ပြပါမယ်အဲ့ဒီအပိုင်းလေးဖြစ်ပါတယ်ဆက်တူချက်လိုက်ကြည့်ပြပါနော်
ဟုတ်ပြီပေါ့နော်ဆရာဒီလိုရပြီဆိုလို့ရှိရင်ဆရာခုနကတော့ call လမ်းဆွဲထားရတဲ့ဥစ္စာလေးတွေအတိုင်းပေါ့နော်အခုလိုလေးကတ်ချီလေးနဲ့ကိုက်ထုတ်လိုက်တော့မှဖြစ်ပါတယ်ပြီးလို့ရှိရင်ပေါ့နော်ဆရာဒီမှာဆိုလို့ရှိရင်ဒီမှာပခုံးစာအမှတ်ကလေးရဲ့ပြီးလို့ရှိရင်ဒီဘက်ကလည်းပင်အကြအမှတ်ကလေးရှိရပေါ့နော်အဲ့ဒီနံပါတ်ကိုအခုလိုမျိုးလေးပေါ့နော်ဆရာနေ့ပြီးတော့ဘာလို့လိုက်မလဲဆိုရင်စောင်းစောင်းလေးအခုလိုလေးဆက်လိုက်မှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီနားပေါ့နော်ဆရာ6 cm လမ်းမနဲ့ဆို4လမ်းမလောက်ဆင်ထားတဲ့အမှတ်ကနေပြီးတော့ပေါ့နော်ဆရာအခုလိုမျိုးအပေါ်ပေါ့နော်အဒီရဲ့ခုနကမြင်ဆွဲထားတဲ့မြင်းနဲ့အပြိုင်လေးပေါ့နော်ဆရာစောင်းစောင်းလေးဘာလို့လိုက်မလဲဆိုလို့ရှိရင်ပေဒံလေးနဲ့ဆွဲလိုက်မှာဖြစ်ပါတယ်အဲ့ဒီမြင်းလေးနဲ့အခုလိုအပြိုင်လေးဖြစ်ပါတယ်ဟုတ်ပြီပေါ့နော်ပြီးလို့ရှိရင်ပေါ့နော်အဲ့ဒီနှစ်ခုကိုဆရာကနေပြီးတော့အလေလေးတဝက်ဝက်လိုက်မယ်ခုလိုမျိုးလေးပေါ့နော်တဝက်ဝက်ပြီးတော့အဲ့ဒီရဲ့နှစ်မြင်းနဲ့အပြိုင်ပဲပေါ့နော်ဆရာခုလိုလေးစောင်းစောင်းလေးပေါ့နော်မြင်းပြောင်လေးဆွဲလိုက်မှာဖြစ်ပါတယ်အခုဆွဲလိုက်တယ်ပေါ့နော်ဆရာမြင်းသုံးချောင်းကိုခုလိုလေးကက်ချီလေးနဲ့ပေါ့နော်ဆရာမပြတ်သွားအောင်လို့ပေါ့နော်ခုလိုမျိုးလေးဘယ်လောက်ထားမလဲဆိုလို့ရှိရင်တိတိလေးကိုက်ထားပေးပါနော်အဲ့ဒီရဲ့အဆုံလေးကိုနော်ခုလိုမျိုးလေးကိုက်ပါမယ်ပြီးလို့ရှင်ပေါ့နော်ဆိုတော့ကားခွဲကားလောက်မှဖြစ်ရတဲ့အကြောင်းပေါ့ဆိုတော့စကူဘူလေးတစ်ခုယူလိုက်ပါမယ်ခုလိုမျိုးလေးပေါ့နော်ယူပြီးသွားလို့ရှင်တော့ပေါ့နော်ဆိုတော့အောက်ဆုံးကအချမ်းလေးကိုဆိုတော့တစ်ကလေးနဲ့ရင်ဆုံးကတ်လိုက်ပါမယ်ကပ်ပြီးသွားပြီဆိုလို့ရှင်တော့ပေါ့နော်ဆိုတော့အောက်ကမကနေပေါ်ကိုဆိုတော့6 cm လမ်းမနဲ့ဆိုတော့တလမ်းမနဲ့လေးစေးဝင်ချင်းလေးပါလောက်လိုက်မယ်ဆိုရင်အပေါ်ကဥစားလေးနဲ့ပေါ့နော်ပမာဏလေးတိုင်းခုလိုလေးခွဲခားလိုက်မှဖြစ်ပါတယ်ပြီးလို့ရှင်တော့ပေါ့နော်အဲ့ဒီအပေါ်လေးဆိုတော့6 cm လမ်းမနဲ့ဆိုတော့တလမ်းမနဲ့လေးစေးဝင်ချင်းပေါ့နော်အပေါ်တက်ပြီးတော့ဆိုတော့ခွဲခားလေးခုလိုမျိုးလေးလုပ်ပြီးတိတ်ကလေးနဲ့ကတ်သွားပါမယ်နောက်ထပ်တကားကိုလည်းပေါ့နော်ဆိုတော့ကနေပြီးတော့6 cm လမ်းမနဲ့ဆိုရင်တော့တလမ်းမနဲ့လေးစေးဆိုပြီးတော့ပေါ့နော်သူရဲ့ပမာဏရှိလေးတိုင်းပဲနော်ဘာလို့လိုက်မယ်ဆိုရင်ခွဲခားလေးလောက်လိုက်မှဖြစ်ပါတယ်ပြီးလို့ရှင်တော့တိတ်ကလေးနဲ့ကတ်လိုက်ပါမယ်ပြီးလို့ရှင်တော့ပေါ့နော်ဆိုတော့အပေါ်ဆုံးအမတ်ရဲ့အချွန်လေးကနေအတွင်းလေးကိုဆိုတော့နေပြီးတော့2 cm လမ်းမနဲ့ဆိုရင်တော့6စိတ်လောက်ပေါ့နော်ဝင်ပြီးအမတ်တမန်မှလိုက်ပါမယ်ပြီးလို့ရှင်ပေါ့နော်ခုဆက်ပြရတယ်ပေါ့နော်အဲ့ဒီချက်လိုက်တဲ့အမတ်ကလေးတွေနဲ့ဒီအမတ်ကလေးတွေနဲ့ပေါ့နော်ဆိုတော့က white white ကလေးခုဆက်ဆက်သလိုလေးဆက်ပြရမှာဖြစ်ပါတယ်ဟုတ်ပြီပေါ့နော်ခုလိုမျိုးလေးဆက်ပြီးသွားပြီဆိုလို့ရှင်တော့ဆိုတော့ဒါလေးကိုဘာလို့လိုက်မလဲဆိုလို့ရှင်ကက်ချီလေးနဲ့ပေါ့နော်ခုလိုမျိုးလေးပေါ့နော် white white ကလေးကိုက်ပြလိုက်ရမှာဖြစ်ပါတယ်ပြီးလို့ရှင်ပေါ့နော်ဆိုတော့ပိတ်စားခိုက်တဲ့နေရာသွားလို့ရပါပြီဆရာပေါ့နော်စကုအဝါလေးနဲ့ပေါ့နော်ပိတ်စားပုံစံလေးခိုက်ပြပေးသွားမှာဖြစ်ပါတယ်အရင်ဆုံးပေါ့နော်ဆရာနေပြီးဘာလို့လိုက်မလဲဆိုလို့ရှင်ဒီကပတ်တန်လေးကိုသွားတင်ပြီးတော့ပေါ့နော်ဆရာနေပြီးတော့ပပတ်လေးလေးလိမ့်မင်းလေးပေးပြီးတော့အခုလိုမျိုးလေးပေါ့နော်ဆရာကက်ချီလေးနဲ့ခိုင်းရမှာဖြစ်ပါတယ်ချုပ်စာရောပေါ့နော်ဆရာကနေပြီးတော့ဘေးဆိုလို့ရှင်တော့3 cm လမ်းမနဲ့ဆိုတလမ်းမပေါ့နော်ဇနိနေရာတွေကတော့ဆရာ1 cm လမ်းမနဲ့ဆိုလို့ရှင်တော့လေးစိစီချမ်းပြီးတော့ပေါ့နော်ဘာလို့လိုက်လို့လဲရယ်ဆိုလို့ရှင်ချုပ်စာလေးချမ်းပြီးတော့ခိုက်ပေးရမှာဖြစ်ပါတယ်ဟုတ်ပြီပေါ့နော်ဆိုတော့ပိတ်စားကိုက်လိုက်တယ်ဆိုလို့ရှိရင်နော်ဆိုတော့အခုလိုပုံစံလေးပေါ့နော်နှစ်ချမ်းစီရမှာဖြစ်ပါတယ်ဇာနှစ်ချမ်းစီကိုက်သွားတာပေါ့နော်ဒါလေးကနော်ဟုတ်ပြီပေါ့နော်ဒါဆိုရင်ဆိုတော့ဘယ်လိုချုပ်မလဲဆိုတော့ပြပေးပါမယ်ဆိုတော့ဒီခုနကတော့ဆိုတော့ကိုက်လိုက်တဲ့ဒီအချမ်းလေးနဲ့ပေါ့နော်ဆိုတော့ကိုယ်တဲ့အချမ်းလေးနဲ့ကိုအခုလိုမျိုးလေးရင်ဆုံးဘယ်လိုလိုက်မလဲဆိုတော့သွားပြီးတော့ချုပ်အောင်မှာဖြစ်ပါတယ်အခုအဲ့ဒါဆိုတော့ပေါ့နော်ဆိုတော့ချုပ်တဲ့ပုံစံလေးကိုဆိုတော့တိတ်ကလေးနဲ့ကပ်လိုက်ပါမယ်နော်ဟုတ်ပြီပိတ်စားမှာဆိုဒီလိုမျိုးလေးချုပ်ပေးရမှာဖြစ်ပါတယ်ပြီးလို့ရှင်တော့ပေါ့နော်ဆိုတော့အဲ့ဒီပမာဏလေးတိုင်းပေါ့နော်ဆိုတော့ကားနေဘယ်လိုတက်လဲဆိုရင်ဒီမှာ living car ထားရတွေ့လားအဲ့တော့ car ထားတဲ့အတိုင်းလေးပဲဘယ်လိုလိုက်မလဲဆိုတော့အခုလိုမျိုးလေးတဲ့ပြီးတော့ချုပ်လိုက်အောင်ပဲဖြစ်ပါတယ်ဒီမှာလေးဆိုတော့အခုလိုမျိုးလေးပေါ့နော်ဒီဥစ္စာသူ့ရဲ့ပမာဏကကွက်တိလေးလာကြမှာဖြစ်ပါတယ်အဲ့ဒီအတိုင်းလေးပဲဆိုတော့ချုပ်လိုက်အောင်ပဲဖြစ်ပါတယ်အခုလိုလေးပေါ့နော်ဟုတ်ပြီပေါ့နော်ဆိုတော့အရင်ဆုံးအောက်ကအချမ်းလေးကိုဆိုတော့ column ခောက်စာလေးတိုင်းခောက်ပြီးတော့ပေါ့နော်ဂျန်နဲ့ဒီရဲ့အပေါ်ဟာလေးကိုပေါ့နော်ဆိုတော့ကဘာလို့လိုက်မယ်ဆိုရင်လိုချင်တဲ့ပုံစံလေးအတိုင်းပေါ့နော်လှတဲ့လိုလေးဘာလို့သွားမယ်ဆိုရင်ပုံပေါ်ပြီးတော့ယူပြီးသွားမှာဖြစ်ပါတယ်ခရော့ဆရာဒီလိုပုံစံလေးပုံပေါ်ပြီးနေပါတယ်နော်ဟုတ်ပြီပေါ့နော်ဆရာပိတ်စားမှာလည်းအခုလိုမျိုးပုံလေးဖော်အောင်ပါဖြစ်ပါတယ်အလုံးမရကြလိမ့်မယ်လို့ဆန်နေနေမျှော်လင့်ပါတယ်နော်ပြီးလို့ရှင်တော့ပေါ့နော်ဆရာဘာလို့မလဲဆိုရင်ဒီအောက်ကဥစ္စာလေးကိုအခုလိုမျိုးလေးခောက်ပြီးတော့ပေါ့နော်ဆရာတိတ်ကလေးနဲ့ကတ်လဲမယ်ဆရာဒီခွာမှာတော့ပေါ့နော်ပိတ်စားမှာဆရာဒါလေးကိုချုပ်ချောင်းလေးတစ်ချောင်းနင်းမေးရမှာပေါ့နော်ဟုတ်ပြီပေါ့နော်ဆရာကဒီပုံစံလေးအတိုင်းပေါ့နော်နှစ်ဖက်ချောင်းအောင်ဖြစ်ပါတယ်အခုလိုပုံစံလေးရနိုင်မယ်ပေါ့နော်ဆရာချုပ်လိုက်ပြီဆိုလို့ရှိရင်ဆရာပေါ့နော်အနောက်ချမ်းကိုလည်းဘာလုပ်မလဲဆိုလို့ရှိရင်သူအနောက်ချမ်းတောက်ရှိတိုင်းလေးဘာလုပ်လိုက်မယ်ဆိုရင်အခုလိုမျိုးလေးချုပ်လိုက်အောင်ဖြစ်ပါတယ်
ဆရာဘောနော်နောက်ချန်ကတော့ trade တူမရှိဘူးဘောနော်အဲ့တော့ဆရာနှစ်ဖက်လုံးကိုအခုလိုမျိုးလေးတောက်ကလေးတွေချုပ်လိုက်မှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ဘောနော်ဆရာနောက်ချန်ဂျော်ဂျင်နောက်ချန်ဂျော်ချင်းကိုဘာလို့လိုက်မလဲဆိုရင်အခုလိုမျိုးလေးဘောနော်ဆရာကချုပ်ပေးရမှာဖြစ်ပါတယ်ဟုတ်ပြီပေါ့နော်ခုလိုမျိုးနောက်ချန်လေးရပြီဆိုလို့ရှိရင်ဆိုတော့ရှေ့ချန်ဒီမှာဆိုရင်ကော်လံလေးရှေ့တွေ့လာနော်ရှေ့ချန်နှစ်ခုရဲ့ကော်လံကိုလည်းဆိုတော့ဘာလုပ်လိုက်မယ်ဆိုလို့ရှိရင်ခုလိုမျိုးလေးပေါ့နော်လာပြီးတော့ချုပ်အောင်มาဖြစ်ပါတယ်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့ကအနောက်ချန်နဲ့ရှေ့ချန်ကိုပခုံးချင်းပခုံးချင်းရင်ဆောင်ဘာလို့လိုက်မလဲဆိုရင်တွဲလိုက်မှာဖြစ်ပါတယ်အဲ့တော့ပေါ့နော်ဆိုတော့ပခုံးချင်းတွဲတာလေးကိုတစ်ချက်ချင်းချင်းလိုက်ပါမယ်နော်ဆိုတော့ပိတ်စားမှာဆိုလို့ရှိရင်လည်းအခုလိုမျိုးပုံစံလေးတိုင်းပဲပေါ့နော်ပခုံးချင်းပခုံးချင်းကိုလာပြီးတော့အခုလိုမျိုးလေးတင်လိုက်မယ်တင်ပြီးတော့ပေါ့နော်ဆိုတော့တချောင်းလေးနေလိုက်မယ်ပေါ့နော်ဆရာဒီမှာတော့ tick လေးကပ်ပြထားပါတယ်ဟုတ်ပြီပေါ့နော်အခုလိုလေးရပြီဆိုလို့ရှိရင်ဆိုတော့နောက်ကျော်ခွဲချောင်းနေပေါ့နော်ဆရာကပါလဲဆိုရင်ဒီကော်လံကခွဲချောင်းလေးနေရအခုလိုမျိုးလေးညီပြီးတော့ပေါ့နော်ချောင်းအောင်ဖြစ်ပါတယ်ဒါမှပေါ့နော်ဟိုဘက်ဒီဘက်ကော်လံလေးကအခောက်ထက်ကြလေးကညီမှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့ဒါလေးကိုလေဆရာပေါ့နော်ဘာလို့လိုက်မလဲဆိုလို့ရှိရင်သူရဲ့ level လေးအတိုင်းလိုက်ပြီးတော့ချုပ်လိုက်အောင်ပဲဖြစ်ပါတယ်ဟုတ်ပြီနော်ကျွန်တော် channel တစ်ဖက်ကိုလည်းအခုလိုမျိုးလေးချုပ်ပေးလိုက်အောင်ပဲဖြစ်ပါတယ်အားလုံးမရမယ်လို့စနေနေမျှော်လင့်ပါတယ်ဟုတ်ပြီပေါ့နော်ဆိုတော့အခုလိုလေးဘာလို့လိုက်ပြီလဲဆိုလို့ရှိရင်ချုပ်ပြီးသွားပြီဆိုလို့ရှိရင်တော့ဆိုတော့အယုတ်ကလေးမှာသွားပြီးတော့ဝက်ကြီးမှာဖြစ်ပါတယ်ဟုတ်ပြီနော်ဟုတ်ပြီပေါ့နော်ဆိုတော့အယုတ်ကလေးမှာဝေ့ချလိုက်တော့အခုလိုပုံစံလေးရပါတယ်ဆိုတော့အရှိန်စံတက်တက်လေးရတော့ပေါ့နော်ဆိုတော့ကျေတီအပြား site အကြီးလဲတက်လို့ရတယ်ရိုးရိုးအသေးလေးလဲတက်လို့ရပါတယ်နော်ဟုတ်ပြီဒါဆိုရင်ပေါ့နော်ဆိုတော့ရဲ့ video လေးကိုကျန်ရတက်တယ်ဆိုလို့ရှိရင် like and share လုပ်တော့မိပါနေနော်ဆိုတော့ဒီနေ့ video ကတော့ဒီလောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်